Facebook မှာမိတ်ဆွေတွေတိုးပွားစေဖို့ရာကျောင်းတွေတက်သူတွေကမိတ်ဆွေသင်ငယ်ချင်းတွေပြီးတော့မွေးစားတီးကရက်ဆွေရမျိုးတွေလုပ်ငန်းဝင်တွေပဲတီးတီးကမိတ်ဆွေသင်ငယ်ချင်းတွေပြီးတော့မိမိနေထိုင်ရာပတ်ဝန်းကျင်ကမိတ်ဆွေသင်ငယ်ချင်းတွေကို Facebook မှာ add ဖို့အတွက်ကို people you may know ဆိုပြီးတော့ပေါ်စေချင်ပါသလားဒါမှမဟုတ် people you may know ကိုမပေါ်စေချင်ဘူးလားအဲ့ဒါကိုဘယ်လိုများလုပ်ရပါလဲဟုတ်ကဲ့ပါကန်ကော knowledge sharing ကန်ကော နိပညာ channel ကနေပြီးတော့ထပ်မံပြီးတော့ကြိုဆိုပါရခင်ဗျာအားလုံးကိုမင်္ဂလာပါဆိုပြီးကြိုဆိုနှုတ်ခွန်းဆက်ပါတယ်ကန်ကော နိပညာ channel ကို subscribe မလုပ်ရသေးတဲ့မိတ်ဆွေများ subscribe လုပ်ပြီးတော့ရင် like share comment လေးတွေလုပ်ခဲ့ပေးကြဖို့ဗီဒီယိုကိုလည်း like share လုပ်ပြီးတော့အားပေးခဲ့ကြပါနော်ပထမဆုံးဖုန်းရဲ့ setting ထဲကိုဝင်လိုက်ပါ setting ထဲဝင်ပြီးဖုန်းတွေတော်တော်များများတော့တူမှာပါ install app ဒါမှမဟုတ်ရင် application manager ထဲကိုဝင်လိုက်ကြပါဝင်လိုက်ပြီးလို့ရှင်အဲ့ဒီအထဲမှာကျွန်တော် Facebook ကိုရှားပါမယ်အဲ့တော့ Facebook ကိုတွေ့ပြီဆိုရင် Facebook app ထဲကိုကျွန်တော်နှိပ်လိုက်ပါမယ်အဲ့ဒီထဲမှာ permission ကိုရှားပြီးတော့ permission ထဲကိုဝင်ရပါမယ်permission နဲ့ရောက်သွားပြီဆိုရင်ကျွန်တော်တို့ location နဲ့ contact ကိုတော့ကျွန်တော်အဆက်ဖြစ်ဖြစ်ဒါမှမဟုတ် on ဖြစ်ဖြစ်เนาะသူတို့နှစ်ခုကိုတော့ဖွင့်ထားပေးဖို့လိုပါလိမ့်မယ်အဲ့တော့ဒီမှာအနေအောင်နဲ့ပြတာပိတ်ထားတာပါအဲ့တော့ကျွန်တော်တို့ contact နဲ့ location ကိုအဆက်ဖြစ်ဖြစ် on ဖြစ်ဖြစ်ပေါ့เนาะကိုဖုန်းပေါ်မှာရှိတဲ့ option အရာကျွန်တော်ဖွင့်ပေးရပါမယ်အဲ့တော့အဲ့ဒီနှစ်ခုကိုဖွင့်ပြီးရင်ကျွန်တော် back ပြန်ထွက်လိုက်ပါမယ်အဲ့လိုလုပ်ပေးချင်မယ်ဘာဖြစ်မလဲဆိုကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့မိတ်ဆွေတွေကို contact မှာရှိတဲ့မိတ်ဆွေတွေကိုဒါမှလည်းတင်တိကောင်းသိနိုင်တဲ့မိတ်ဆွေများ people you may know စင်းထဲမှာလာပေါ်ပေးပါလိမ့်မယ် back to bb ဆိုရင်တော့ကျွန်တော် facebook ထဲကိုဝင်လိုက်ရအောင်ပါFacebook ထဲရောက်ပြီဆိုရင်တော့ကိုယ့်ရဲ့ profile လေးကိုနှိပ်ပေးရပါမယ်။ပြီးရင် edit public detail တဲ့ကိုဆက်ပြီးနှိပ်ဝင်လိုက်ပါ။ဒီမှာကိုယ်ရေးရဆိုရင်အသေးစိတ်ပေါ်လာပါလိမ့်မယ်။လက်ရှိနေတဲ့နေရာကိုယ်အလုပ်လုပ်နေတဲ့လုပ်ငန်းခွင်ကိုယ့်ရဲ့ပညာရေးကိုယ့်ရဲ့ဇာတိမြေစတာတွေကိုအသေးစိတ်ဖြစ်ဆက်ပေးရင်ပုံမှန်ပြီးကောင်းပါတယ်။ပြီးတော့ကိုယ့်ရဲ့ဆွေမျိုးတော်ဆက်မှုဆက်ဆက်မှုကိုယ့်ရဲ့ဝါသနာအဲ့လိုမျိုးအသေးစိတ်တွေကိုဖော်ပြပေးလို့ရှိရင် Facebook ကနေပြီးတော့သူစက္ကရာသူ detector AI နဲ့တူရတူရရှာဖွေပြီးတော့ရင်ကိုယ့်ရဲ့ people human တို့မှာအဲ့လိုနှိစက်ရမိတ်ဆွေသင်္ကေတချင်းတွေအားလုံးကိုဖော်ပြပေးမှာဖြစ်ပါတယ်အဲ့တော့ဥပမာဖြင့်ကျွန်တော်ကအိမ်ချမ်းမြေလုပ်ငန်းနဲ့ပတ်သက်တဲ့ရောင်းတာဝယ်တာတိုက်ခန်းတွေကိုကျွန်တော်အကြည့်များနေမယ်ဆိုရင်ကျွန်တော်ရဲ့ profile မှာအဲ့ဒီအကြောင်းအရာတွေပဲထပ်ထလဲလဲဦးစားပေးပြီးတော့ဖော်ပြပေးနေမှာဖြစ်ပါတယ်ဖြစ်ဆက်ပြီးပြီဆိုရင်တော့ကျွန်တော် back ပြန်ထွက်ပါမယ်ပြီးလို့ရှိရင်ကျွန်တော် Facebook ရဲ့အပေါ် line 3 line ကိုကျွန်တော်နှိပ်လိုက်ရပါမယ်အဲ့လိုနှိပ်လိုက်ပြီးအောက်ဆင်းပြီးတော့ကျွန်တော် setting and privacy ပေါ့နော်အဲ့ဒီကိုသွားပါမယ်ပြီးရင်အဲ့ဒီကနေ setting ကိုထပ်ဝင်ပါမယ် setting အုပ်စုတွေထဲမှာကျွန်တော်တို့အောက်ကိုဆင်းသွားရပါမယ်အဲ့တော့အောက်ကိုကျွန်တော် notification ကိုတွေ့တဲ့အထိဆင်းသွားရပါမယ်notification အုပ်စုတဲ့ရောက်ရင် notification setting ဆိုတာရှိပါလေအဲ့တော့ notification setting တဲ့ကိုဝင်လိုက်ပါဘယ်လို notification မျိုးတွေလက်ခံရယူလိုပါသလဲသူမေးထားပါလေအောက်မှာ option တွေအများကြီးရှိပါတယ်အဲ့လိုအောက်ကိုဆင်းသွားလိုက်ရင် people you may know ဆိုတဲ့ option တင်သိကောင်းသိနိုင်တဲ့ပုံကူများ option ကိုတွေ့ပါလိမ့်မယ်အဲ့ဒီတဲ့ကိုနှိပ်လိုက်ပါအဲ့ဒီတဲ့ allow notification on facebook ဆိုတဲ့ click ကိုဖွင့်ထားလားမဖွင့်ထားလားကြည့်လိုက်ပါ on မလုပ်ရသေးဘူးဆိုရင်တော့ဖွင့်ထားပေးလိုက်ပါpeople you may know ဆိုတဲ့မိတ်ဆွေရှာပုံတော့မပေါ်စေချင်ဘူးဆိုရင်တော့လွယ်ပါတယ် off ပြန်လောက်လိုက်ပြုံးပါပဲအဲ့တော့ဒီမှာတော့ people you may know option ကိုကျွန်တော်တို့ on ထားပေးချင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော် people you may know ကိုပေါ်ချင်တဲ့အတွက်ဖြစ်ပါတယ်ဒါဆိုရင်တော့ setting ကိုချိန်လို့ပြီးသွားပါပြီကျွန်တော် back ပြန်ထွက်လိုက်ရပါမယ်အဲ့တော့ဒီလိုလောက်ပေးချင်အဖြစ်ကျွန်တော်တို့ရဲ့မြို့ရွာရက်ွက်ပြီးတော့ရင်တလန်းတဲ့သားတွေနောက်တစ်ခါမိမိတို့ရဲ့လုပ်ဖို့ဂိုင်ဘက်တွေစိတ်တူကိုတူဝါသနာတူတူတွေတူညီတဲ့စီးပွားရေးနယ်ပယ်ကပုံကိုယ်တွေတမျိုးတည်းသားတွေမိတ်ဆွေတန်ငယ်ချင်းကြောင်းနေပဲတန်ငယ်ချင်းတက်ကတူဝတန်ငယ်ချင်းစသဖြင့်နောက်တစ်ခါပတ်သက်ရပတ်သက်ကြောင်းနေမိမိ contact မှာရှိတဲ့မိတ်ဆွေတွေနဲ့ရင်းနှီးတဲ့မိတ်ဆွေတွေစသဖြင့် people you may know ဆိုပြီးတော့ဌာနလိုက်သူမကြမကြဖော်ပြပေးပါမယ်ကိုက add ချင်ရင်
အဲ့လိုက်ရုံမှာပဲမအဲ့ချင်လဲထားခဲ့လို့ရပါတယ်ဒီလိုပုံစံနဲ့ကိုယ့်ရဲ့မိဟောင်းဆွေဟောင်းတငယ်ချင်းဟောင်းတွေကိုဆွေသစ်ပဝန်းကျင်အသစ်တွေရှားပွေတွေ့ရှိပြီးတော့ရင်ပြန်လဲပြီးတော့ကျွန်တော်တို့စုံစည်းနိုင်ပါတယ် add လုပ်နိုင်ပါတယ် Facebook ရဲ့အကူအညီဖြင့်ကျွန်တော်တို့စုံစည်းနိုင်ပါတယ်ပေါင်းစည်းနိုင်ပါတယ်အဆက်အသွယ်လုပ်နိုင်ပါတယ်ကြောင်းတင်ပြလိုပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကိုနှစ်သက်လိုက်မယ်လို့မျှော်လင့်ပါတယ်ဒါကြောင့်မလို့ဒီ Gangor Channel ကို Subscribe မလုပ်ရသေးတဲ့မိတ်ဆွေများလည်းအခုပဲ Subscribe လုပ်လိုက်ကြအောင်ပါအဲ့တော့ Subscribe လုပ်ပေးကြသူမိတ်ဆွေများအားလုံးလည်းအထူးပဲကျေးဇူးတင်ပါတယ် Subscribe ပေးရခေါလုံးလေး Notification Bell ကိုလည်းတိပေးလိုက်ပါနောက်တစ်ခါဒီဗီဒီယိုကို Like Share Comment လေးလုပ်ပြီးတော့ရင်လက်တို့ပြီးတော့မျှဝေပေးကြအောင်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ထွက်လာမယ့်ဗီဒီယိုများမှာထပ်မံဆုံစည်းကြပါစို့